Okay, hello my mila kamya, maklabi, minglaba, assalamualaikum, salam. Okay, wah, jadi ni betul betul macam jaga lo. Di tadi dek gua pertama tu white type itu abis, nanti white type biasanya kama, lumia tu ada macam jadi, nanti seliye, lumau, nanti seliye, pilu itu sih, tapi white seno ya biasa biasa, biasa sunu jadi, nanti daria. Mandala, biwa mandala sole, biwa mangamu mishi bahu. โอ้ดาวอ่ะบ่อยังเล่าต่อมันก็มุ่งชีวิตเนาะแต่แกที่อยากให้น้องพี่มันก็มุ่งชีวิตสุดเดียวจะเล่าได้เนาะอ่ะตัวจะเป็นจะมาพิบาร์เลยปัจจุบันตัวนี้เนี่ยเป็นปัจจุบันนะก็จะต้องดีดีลุงเนี่ยจะต้องมาดีดีก็กูว่ามันตีดีได้ใช่ไหมดีจะต้องมาดีดีโอ้เพื่อจะได้บ่เนาะไม่จะได้บ่เนาะอ่ะเป็นลุงไม่จะได้สุดหรอจะต้องทำใจพี่ตัวพี่ตอนนี้วันนี้ด้วยจะต้องทำใจพูอ่ะเป็นยังเล่าสาวมาเลยตัวมีเลยจะต้องมาดีก็ มีอะไรด้วยหรอนักเสด็จเดียร์ลูกพี่จะได้บ่เนาะเดี๋ยวช่วงนี้จะเอาเลยดีพัฒนาไว้มาใต้เขตเดียร์ป่วยเอ๋จ้าเจี๋ยนู้ยงอารู้เชี่ยวการะบ่มามูดีบีรอขณะนี้เนี่ยพี่ก็รู้สิ่งนี้เสร็จเลยเดี๋ยวมาเปลี่ยนบีรอแต่ว่าสิ่งนี้อะไรเอ๋เชี่ยวมาได้จะว่ารู้สิ่งนักเสด็จเดียร์มาเปลี่ยนบีรอสิ่งนี้อะไรสุดบีรอได้เพื่อสุจาวาเลยเนาะโอเคอะไรอ่ะเอ๋พี่ว่ามันก็มูชิจะสุดหรอที่อยากให้น้องพี่ว่ามูรอมาชิบาวู
ตัวเนี่ยเอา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 ตัวเนี
ແລະຕະດຽວປີໄວ້ສະໄດ້ນະຕະດຽວປີວ່າປີງາຕ້ອງໄຕລູຍາໄປສູ່ປີວ່າອະເດນຕ້ອງມາໄຕວ່າແນ່ເນາະໂຫດາໂຫໝາຍຫມູ່ໃຫຍ່ຊິເບາະເນາະວ່າດີການະຕະດຽວປີໂຕຫມົກ 14 ပြည့်နေပြီဒါတိုင်ဝမ်ဆင်းတင်လားဆိုလို့ရှိရင်တို့တွေကဒီပြတာကြီးကြည့်ပြီးတော့ချက်ကိုစစ်ပစ်လိုက်လို့ပေါ့နော်ကျွန်တော်တွေအများဆုံးဟိုတိုင်ဝမ်ဆင်းတင်မဆင်းတဲ့စဉ်းစားဆုံးဖြတ်ရတာကြတော့အူပထမပိုင်းမှာတိုက်ခဲ့တဲ့အခြေအနေပေါ့နော်ပွဲအခြေအနေပေါ်မူတည်ပြီးကျွန်တော်တို့ကစဉ်းစားကြတယ်ပြီးလို့ရှိရင်တကယ်ပြီးဝမ်ပေါ့နော်ကျမ်းမာရေးဆိုတဲ့ဝမ်ပေါ့နော်ဝမ်က ဟိုမာမှုရှိလာအရေးတွားနေလာဒီဝမ်းလေဒီကစစ်စေးတယ်ပြီးတော့ဒီချက်ကဒီအသားရေတွေကိုစစ်စေးတယ်နောက်တစ်ခုကချက်ကဒီကျမ်းမာရေးပေါ့နော်အဓိကဟိုဟာပေါ့ဟိုဒီနှာရေကုလိုရာဒီမှာဆိုလို့ရှိရင်နှာခေါင်းတွေကအနှာရေလေးထွက်နေလာပေါ့နော်ကျွန်တော်တခါအဲ့လိုကြုံမှုတွေပေါ့နော်ဒီကအိမ်မှာသွားအိမ်မှာရှိနေတော့အကောင်ကျွန်တော်တို့ဒီသွားပြီးဝိုင်းကိုသွားတော့တိုက်ခါနေကြပါ ဟိုတဲ့ပြီးဆိုတာအပြင်မှာကြက်ကနှာရီဟိုစီးကြတယ်ပေါ့နော်နှာရီနဲ့ထွက်နေပေါ့နော်အဲကိုကျွန်စိတ်ကတော့ထင့်ရတာပေါ့နော်မတိုက်ချင်ဘူးဆိုပြီးတော့ပုံစံမျိုးတော့ဖြစ်တယ်ဒါပေမဲ့လည်းကိုကအများနဲ့ဟိုလုတ်တဲ့ခါမှတွေမှာဟိုကြက်ဒီနှာတစ်ခုဒီနှာရီလေးကြာတာနဲ့ဟိုဘာမှပြစ်လာဘူးဆိုပြီးတော့တိုက်မိတယ်ပေါ့နော်တိုက်မိတဲ့ခါမှာကြက်ကအကောင်းပေမဲ့လည်းနောက်ဆုံးရေချိတ်မို
ကျွန်တော်တို့ကတော့ဝတ်ဆင်းပြီးတော့အားရင်တွေတုတ်ကြသွားတဲ့ခါမျိုးမျိုးရှိတယ်ပေါ့နော်အဲ့လိုကျွန်မတွေဟိုဘိုင်းယောက်ခါမှာတည်ရတယ်အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဟိုကျွန်တော်ကုပြပြကျင်းနဲ့အကြောင်းအရာကတော့ဆက်လေးရဲ့သုံးဖို့နဲ့ဆက်တီးရဲ့ပြည်တိုင်းတိုင်ဝမ်ဆင်မှုဟိုတင့်တော်တဲ့ချက်တွေရှိလို့မတင့်တော်သေးတဲ့ချက်တွေလည်းရှိပါတယ်ဒါတို့တခြားစစ
နေပါတယ်အားလုံးပဲပိုင်ပါ